ဒီနေ့ podcast လေးမှာတော့ content creation တွေစဖို့အတွက်ဘယ် video editing software ကိုစပြီးတော့လေ့လာသင်လဲဆိုတာကိုကျွန်တော်မျှဝေပေးသွားမှာပဲဖြစ်ပါတယ်။ဒါတွေကိုမပြောခင်မှာကျွန်တော်အရင်ဆုံးဘယ် editing software နဲ့စခဲ့လဲပေါ့နော်။ကျွန်တော်အရင်ဆုံးစပြီးတော့လုပ်ခဲ့တဲ့ editing software ကတော့ filmora လို့ခေါ်ရပေါ့နော်။ filmora ကိုကျွန်တော်တွေ့ချင်းမှာဟာဒါလေးကတော့မစိုးဘူးဟာလို့တယောက်တင်ထားလေးကျွန်တော်တွေ့လို့ပေါ့နော်။အဲ့ဒါကျွန်တော် filmora နဲ့ပတ်သက်တဲ့ video လေးလေ့လာတယ်။အဲ့တော့ကျွန်တော် video editing ကိုကျွန်တော်လုံးဝ ground zero နဲ့စခဲ့တာပါ။ကျွန်တော်တင်တန်းလည်းမတက်ခဲ့ဘူးပေါ့နော်ဟုတ်ဒီပတ်ဒီအပြင်တင်တန်းတွေပဲမတက်ခဲ့ဘူးအဲ့တော့ကျွန်တော် YouTube ကနေပြီးတော့ကျွန်တော်ကြည့်တယ်ကျွန်တော်ညတညလုံးနီးပါးလောက်ကိုကျွန်တော်ကြည့်တာ tutorial video တောက်လျှောက်ကြည့်ရပြီးစာအုပ်မှာရေးမှတ်တယ်ဒီ editing software နဲ့ကျွန်တော်ဘက်ကိုစမ်းပြီးတော့လုပ်ကြည့်ရပေါ့နော်အဲ့တော့ကျွန်တော် filmora လေးသဘောကျအောင်အဲ့ဒါ filmora လေးနဲ့ပဲကျွန်တော်တောက်လျှောက် edit လုပ်ဖြစ်တယ်ပေါ့နော်ကျွန်တော်ပထမ video တွေမှာတော့အဲ့ဒါပြီးသွားတော့ကျွန်တော်ထပ်ပြီးတော့ကျွန်တော်လေ့လာကျင်လာတယ်ပေါ့နော်ဒီထက်ပို့ပြီး advance ဖြစ်ကျင်တယ်ပေါ့နော်တော်တော်များများ YouTube မှာကြည့်ရတော့ filmora ကတော့အခုမှ content creation စတဲ့သူတွေအဆင်ပြေတယ်ဟုတ်ပါတယ်တကယ်လည်းအဆင်ပြေခဲ့ပါတယ်ကျွန်တော်တက်ကတော့ဒါပေမဲ့ကျွန်တော်ထပ်ပြီးတော့အများကြီးထပ်လိုချင်တဲ့ခါကျတော့တချို့အပိုင်းတွေကျွန်တော်ဒီ software နဲ့အဆင်မပြေတော့ပေါ့နော်အားနဲ့ကျွန်တော် Premiere Pro လုပ်မယ်ဆိုပြီးကျွန်တော်ဆုံးဖြတ်လိုက်တယ်ပေါ့နော်အားနဲ့ Premiere Pro ကိုရှာလိုက်တော့ online မှာသင်တန်းလေးတစ်ခုလာတွေ့ရပေါ့နော်သူကတယောက်ချင်းနေသင်ပေးတယ်ပါညာပေါ့နော်ဟာဟုတ်ပြီပေါ့အားနဲ့ကျွန်တော်သင်တန်းအပ်လိုက်ကောသင်တန်းအပ်ပြီးတော့3ရက်လောက်ပဲသင်ရသေးရဲ့အဲ့ဆရာပြေးပါပဲရောက်ပါမယ်မသိတော့ပေါ့နော်သူရဲ့ Facebook page လည်းဖြတ်သွားတယ်ဗျာသွားပြီးတော့ကျွန်တော်ပတ်စံနဲ့စုံပြီပေါ့နော်နဲ့ကျွန်တော် KB ကကျွန်တော်လွှဲထားတဲ့ပတ်စံလွှဲထားတဲ့ဖုန်းနံပါတ်ကိုပြန်ရှာပြီးရတဲ့အဲ့လူရှိုဖုန်းဆက်သူကမကင်တော့သူမိမပဲကင်တယ်ပေါ့နော်သူမိမရှိကျွန်တော်ပတ်စံပြန်တောင်းသူကတဝက်တော့ပြန်ပြီးတယ်ပေါ့နော်အဲ့ရစပြီးတော့တော်ပြီကွာ Premiere Pro လုတ်ချင်စိတ်တွေပဲမရှိတော့ပေါ့နော်နဲ့ကျွန်တော် Premiere Pro မလုတ်ဖြစ်တော့ဗျာနဲ့ခဏလေးထားလိုက်တော့Filmora ပဲပြန်သုံးနေရပေါ့နော်အဲ့ဒါပြီးရတယ်ကျွန်တော်ပေါ့နော် YouTube မှာသွားကြည့်လိုက်တယ် video editing software ဒီ content creator beginner တွေအတွက်ပဲကောင်းလေပေါ့နော်အဲ့တော့ကျွန်တော်ထပ်ကြည့်လိုက်တော့ဘာထက်တွေ့လဲဆိုတော့ဒီ Final Cut Pro ကျွန်တော်သွားတွေ့တယ်ဗျ Final Cut Pro ကတော်တော်ကြီးကောင်းတယ်လို့တွေ့ရပေါ့နော်ဆိုတော့ Final Cut Pro နဲ့ပတ်သက်လို့ tutorial ရလာ video YouTube မှာအများကြီးရှိတယ်ဗျအဲ့နဲ့ကျွန်တော် Final Cut Pro စပြီးတော့သုံးကြည့်တယ်ဒါပေမဲ့ပြဿနာဘာထက်တယ်လဲဆိုတော့ Final Cut Pro ကသူကmap ပဲရတယ်ဗျ app ရထုတ်ထားတဲ့အတွက်ကြောင့်မို့ကျွန်တော်တို့ window တွေနဲ့အဆင်မပြေဘူးပေါ့နော်ဖြစ်ကျွန်တော်မှလည်း map ကလည်း air ပဲရှိတဲ့ခါကျတော့ကျွန်တော် video edit လုပ်တဲ့ခါကျလို့ရှင် map air နဲ့ဘယ်လိုမှမနိုင်ဘူးပေါ့နော်အဲ့မှာကျွန်တော်မှတော်တော်ကြီးပြဿနာတိုင်ပတ်တယ်ပေါ့နော်အဲ့ map air လေးကိုကျွန်တော်ပြန်သွားရအောင်ပတ်စံလေးထပ်ဖြည့်ပြီးရတယ်ကျွန်တော် map ဝယ်လိုက်တယ်ပေါ့နော်အခုလက်ရှိကျွန်တော်သုံးနေတဲ့ကောင်ပြဒီကောင်ကြီးတော်တော်မိုက်တယ်ဒီကောင် M1 Pro ပေါ့နော်တော်တော်ကို share လုပ်လို့ရအခုကျွန်တော် video အကုန်လုံးကျွန်တော်ဒီကောင်နဲ့ပဲစောနေတာဘာဖြစ်လဲဆိုတော့ဒီ Final Cut Pro ပေါ့နော်ကျွန်တော်တို့လူအတွက်ဒီ Apple ကဖြစ်တဲ့အတွက်သူကပို့ပြီးတော့မြန်တာတော့တွေ့ရတယ်ပေါ့နော်ဘယ်လိုပဲဖြစ်ဖြစ်ပေါ့နော်ကျွန်တော်တက်ကတော့ကျွန်တော် Final Cut Pro ပဲနောက်ဆုံးရွေးချယ်ဖြစ်သွားတယ်Final Cut Pro ကျွန်တော်ရွေးချယ်နေတဲ့နောက်ပိုင်းအခုထပ်ပြီးတွေ့တယ်အခု capcut တို့ဘာလို့ပေါ့နော်ကြည့်ကြဟာဒါလေးကအဆင်ပြေတယ်ပေါ့နော်ဆိုတော့ကျွန်တော် capcut ကိုထပ်ပြီးတော့အခုလေ့လာပြီးတော့ video လေးကျွန်တော်တောက်လျှောက်ဒီမှာတင်နေရအောင်တွေ့ပါလိမ့်မယ်အဲ့ဒါပြီးသွားတော့နောက်ပိုင်းအခုထပ်ပြီးတော့တွေ့ရတဲ့ software ကဘာလဲဆိုတော့ DaVinci Resolve ဗျအဲ့ကောင်ကြီးကလည်းမိုက်တယ်ဗျ share ပဲသူက DaVinci Resolve ကတော့ဒီ color grading တွေပါကောင်းတယ်လို့ပြောတယ်ပေါ့နော်ကျွန်တော်က color grading တွေမတက်တော့ကိုလည်းမပြောတတ်ဘူးဒါပေမဲ့သူ့ရဲ့ editing software လေးကတော်တော်မိုက်တယ် free လည်းပေးထားတယ်ဆိုတော့အဆင်ပြေရဗျာအဲ့တော့ကျွန်တော်အခုလောလောဆယ်တော့ DaVinci Resolve ကိုနည်းနည်းလေးတော့လေ့လာနေတယ်ပေါ့နော်ဒါကတော့ကျွန်တော်ရဲ့ video editing ဘယ် software ကိုသုံးနေဆိုတဲ့သမိုင်းလေးကိုကျွန်တော်ရှင်းပြပြီးတာပေါ့နော်အဲ့တော့ကျွန်တော်ရဲ့ပထမဆုံးဒီခေါင်းစဉ်ကိုပြန်သွားမယ်ဆိုရင်ဘယ် editing software ကိုသုံးတယ်လို့ဟုတ်ပြီဘယ် editing software ကိုသုံးတယ်လဲဆိုလို့ရှိရင်ကိုကဘယ် set ကိုသုံးတာလဲပေါ့နော်window သမားလား macbook လားဟုတ်ပြီပေါ့နော်အကယ် window ဆိုလို့ရှိရင်ဘာဖြစ်လဲဆိုတော့ကျွန်တော်တို့ကဘယ်လောက်ထိသွားမှာတော့ကျွန်တော် video editing ကိုကဒီလုပ်ငန်းခွင်နဲ့ဝင်တဲ့အထိသူများ video တွေကို professionally edit လုပ်ပေးနိုင်တဲ့အထိသွားမှာလားပေါ့နော်အဲ့ဒီပုံမှာလည်းမူတည်တယ်ကိုလုပ်ငန်းခွင်နဲ့ဝင်မယ်ဆိုလို့ရှိရင်တော့ကျွန်တော်အကြံပေးချင်တာတော့အခု Premiere Pro တော့မဟုတ် DaVinci Resolve ကိုတက်ဖို့တော့လိုတယ် Final Cut ကမရဘူးမဟုတ်ရတယ်ဒါပေမဲ့လုပ်ငန်းခွင်ထဲမှာလူတိုင်း macbook မသုံးဘူးဗျအယောက်100မှာ80လောက်ကတော့ Windows သုံးတဲ့သူများလိမ့်မယ်ပေါ့နော်ပြီးတော့ဒီ Premiere Pro နဲ့ DaVinci Resolve ကတော့ industry standard ဖြစ်တဲ့အတွက်ကြောင့်မလို့လုပ်ငန်းခွင်မှာဘယ်နေရာပဲဖြစ်ဖြစ်အဲ့နှစ်ခုတက်တယ်ဆိုလို့ရှိရင်တော့လက်ခံမှာပဲဖြစ်တယ်ပေါ့နော်ကျွန်တော်ကတော့လုပ်ငန်းခွင်နဲ့ဝင်ပြီးတော့ video editing လဲအဲ့လိုကုမ္ပဏီမှာဝင်လို့မဲ့သူမဟုတ်တဲ့အတွက်ကြောင့်ကျွန်တော်တက်ကတော့ပြဿနာမရှိဘူးပေါ့နော်ကျွန်တော်အပျော်လို့ကျွန်တော်ဝါသနာပါလို့လုပ်နေတာပဲရှိတယ်ပေါ့နော်ကျွန်တော်လူမျိုးလေးနောက်ထပ်အများကြီးရှိတယ်ပေါ့နော်ကိုကအပျော်ဗီဒီယိုလေးလုပ်တတ်ချင်တယ်ကိုကပဲ edit လေးလည်းလုပ်ချင်တယ်ပေါ့နော် editor လည်းမငှားချင်ဘူးဆိုလို့ရှိရင်တော့ကျွန်တော်အကြံပြုရတော့စောစောကျွန်တော်ပြောခဲ့တဲ့ဒီ filmora တို့ capcut တို့ပြီးတော့ကိုက macbook သုံးနေဆိုလို့ရှိရင် macbook မှာပါပြီးသား iMovie တို့ဘာလို့သုံးတာအဆင်ပြေဆုံးပဲဖြစ်လိမ့်မယ်သူတို့ကလည်းတော်တော်အဆင်ပြေတယ်သူတို့ကဘာတစ်ခုအားတာလဲဆိုတော့ဟိုစောစောကျွန်တော်ပြောခဲ့တဲ့ဒီ DaVinci Resolve တို့ဒီ Premiere Pro ဆိုတာစက်ကိုတော်တော်ကြီး powerful ဖြစ်မှာသုံးလို့ရတဲ့ software တွေပေါ့နော်တော်ရုံတောင်စက်နဲ့ဆိုတော့ဘလို့မှအဆင်ပြေမှာမဟုတ်ဘူးစိတ်ဆင်းရဲပါလိမ့်မယ်ဆိုတော့ကျွန်တော်ကိုယ်၌ကြုံခဲ့ဘူးလို့ပြောတာဒီ filmora တို့ capcut တို့ဘာတို့ညာတို့ကတော့
သူကဆက်အရင်ကောင်းစရာမလိုဗျာ Windows နဲ့လည်းရတယ် MacBook နဲ့လည်းရတယ် MacBook Air နဲ့တောင်မှဒီကောင်တွေကောင်းကောင်း edit လုပ်လို့ရတာလေးကျွန်တော်နောက်ပိုင်းတွေ့ရတယ်ပေါ့နော်ကိုကစမယ်ကိုရဲ့ laptop သို့မဟုတ်ကိုရဲ့ desktop ကလည်းအရင် powerful မဖြစ်ဘူးဆိုလို့ရှိရင်အဲ့ဒီပြင်ကိုမှကိုကဒီ video editing နဲ့အသက်မဝင်ကြောင်းမလုပ်ဘူးဆိုလို့ရှိရင်เนาะဆောကျွန်တော်ပြောတဲ့ဒီ capcut တို့ filmora တို့ပေါ့နော်ဒါမျိုးတွေလေ့လာသင်တယ်ပေါ့နော်သူကအချိန်ကုန်လဲတက်တာလဲမြန်လိမ့်မယ် user friendly ဖြစ်အောင်လုပ်ထားပြီးရတဲ့အတွက်ကြောင့်မလို့အချိန်လဲအရင်ကုန်မှာမဟုတ်ဘူးပေါ့နော်ကိုကလုပ်ငန်းခွင်နဲ့လဲဝင်မယ် professionally လဲ edit လုပ်တဲ့ချင်းနဲ့ဒါဆိုလို့ရှိရင်တော့ set ကိုတော့ကောင်းကောင်းရှိဖို့တော့လိုမယ်အဲ့ဒီအပြင်ကိုမှအချိန်ပေးပြီးတော့လဲပို့ပြီးတော့လေ့လာရမယ်ပေါ့နော်သူရဲ့ကအသာချက်ကတော့ဘယ်လုပ်ငန်းခွင်မဆိုဒီ software တက်ထားလို့ရှိရင်တော့အဝင်ဆက်မှာပဲဖြစ်တယ်ပေါ့နော်ဆိုတော့ဒီနေ့ podcast လေးမှာကျွန်တော်ဒါလေးကိုမျှဝေပေးချင်တာပဲဖြစ်ပါတယ်အဲ့တော့ကိုတက်ကဘယ် video editing software ကကိုတက်သင့်တော်တယ်ဆိုတာကိုတော့comment လို့ရလောက်ပြီလို့ထင်ပါတယ်ကျွန်တော်ရဲ့ podcast လေးရနေပြမှာမိတ်ဆွေတို့အကျိုးတစုံတရာရှိမယ်လို့ထင်ပါတယ်အားလုံးနောက်ထပ် video မှာပြန်ဆုံကြမယ်နော် bye bye